Mandi ada klik apa no? Mana ya sah? Mandi apa di bingkainya lecet dak. Adanya ada bingkai bekanya. Karena ngaranya abis soalnya belajar, no? Mana ya sah? Jodoh rumah ro. Jauh lemati, nale mati, karena lemati. Karena dah sudah cima lemati. Sama mati deh. Dugaannya menjadi anda butuh jempuan yang dijar. Karena ngawal suami cibon itu karena bersekat terjadi ngamalu. Buku malu, terwah malu, adalah dia mal. Jauh jam lima, akibat tanahnya. Jadi dia semua itu ngazek kota ada deji. No? Mana ya sah? Ada deji. Kalau semua itu ngazek kota ada deji. Ngaku sihelu, yusa ada deji sigaro. Ngarai usah isi surat dia. Ngagami ngamaya. Ngale ngakemo. Ngabisi ngausa. Ada niat, no? Mana ya sah? Ada wara, ada niat wara. Eri nawara. Lekai tabi do nyanya izonji lo. Lala jaral. Pera salah aja. Dia. Iya ya sah. Pera salah. Mana ya sah? Ho. Ngare ya beda makai pai na dosi. Sagara salah aja deh lah. Mana ya sah? Dama laye luki ya di wara na. Hawla. Mana ya sah? Now dekat nasi yang di wara na. Dekat dia nasi lele jamaah le jauh doa di wara na. Lemola. Mana ya sah? Dekat dia le kamu kau ajang de abeliwan lah jangan di wara na. Kalau mula. Mana ya sah? Di wara ini lekai dalu. Payahnya dulu masuk ke uha. Payahnya dulu masuk ke uha. Tangannya dulu masuk ke uha. Tangannya dulu masuk ke uha. Sungai. Macam ya sah? Sungai uji dah lah. Jadi ini sukai payah ni juga. Dia jadi pun manje. Kalau kalau ni si maya macam ni buahnya juga. Asyik najunan nalare. Asyik ji suruh. Jadi soalnya macam macam lagi. Kelar ya sah? Kedel maluau. Kalau dia penali penalari. Kujene sahaja. Doro soalnya ni tadi di sini bosra. Kalau jiwa loro. Kalau atuya loro. Kalau naik mata yaro. Kalau lila loro sudah jadi. Jadi. Dia mati je ne kuyaga. Masuk nanti. Soalnya apa? Macam ya sah? Hari kuyaga ne kuyaga jari mati juga gua bio. Sekau jalan sama dulu ni mah. No? Mana ya sah? Ngaji tinggi bogong terawih. Yang kami ada lagi yang masih jadi. Kalau sekau jalan. Kalau kita di dia kumbo. Dulu lama. No? Mana ya sah? Cuma mana? Macam mana ya sah? Bayang itu naik mana? Macam mana ya sah? Semua waktu bang. Macam mana ya sah? Cehu. No? Mana ya sah? Nama. Semua dia ayuara mahman. Dan asal dia. Penca mayu macam mana? Buang jaga suai lah. Najinan nari dia suai. Saja. Kita kari pekannya. Dulu asal mana mana jula dia. Ayu zodi ayu mayu. Pun naiknya nyanyi kon. Pun naiknya nyanyi, no? Mana ya sah? Belum lalu dia juga. Pun naiknya. Langsung nara sama boleh. Saya dulu orang baru dia. Baru kok. Hau dia kok luar lah. Kalau lah. Mana ya sah? Tu aslinya tiap nali. Soalnya ada surat asal apa? Dia soal apa, no? Mana ya sah? Nyanyi soalnya aslinya soalnya jora. Ngalu dia ada ngayau jaya ngambil mawe ngapu terwa beli. Jadi soal orang besar di kau ni doa buat dia melalui terima kau. Aslinya mah. Kasih yang dia lihat baru boleh tu nama riba berisira nama berisira nama riba berisira bija berisa yang lagi ya lu karena ngapa pau dia kamu dekat kuala luar, no? Mana ya sah? Dua. Kalau dulu juga lo, kalau you nak karena arena terbawa, jaga ni penja lila dan yang lima laro, sembilan lagi ni bare, ulah. Mana ya sah? Ada wara, ada dia wara, ada kurang ngazwe. Ngau de pokok de terwau de ada lagi hau de ada dia wara kurang ngabai usah isi hau nggak ada ni kuyan dem libat sini jadi pelamia le kemo saya jadi dan ngabai usah isi dia ada dia wara dari nawara lagi dah ada nyana jungi de suwi de
တို့တင်နာမိရန်ကစားပြီးတော့တစားကြတက်လိုက်ကြတော့ပြင်လိုက်ကြလိုက်ကြတော့ဒါရုပ်ပဲဒါနာပဲဒါခန္ဓာပဲကိုယ်ကိုပြပြခြားခြားနာနာတတ်ပြီးလိမ်မာလာတော့တင်ရတော့မပြောရပါဘူးဟာငါရှိကြလို့မေးကြတော့မလို့လူသေးလားလိုတော့ပါဗျာမမေးရနဲ့လူသိရတယ်လားသိလာပါပြီဘယ်နဲ့သိလာလဲကြားလို့ဟောဘယ်တော့တော်လဲမမေးရနဲ့လူသိလာတယ်ဆိုတာသိလာတယ်သဘောလေးကကိုပြန်ကြည့်ယုံနာပဲရှိတယ်ခန္ဓာပဲရှိတယ်ဆိုတာသိလာတော့ပုဂ္ဂိုလ်တော်ဟုတ်သေးလားဟဲ့လို့မေးကြလူသေးသလားလိုတော့ပါဗျာမမေးနဲ့လူသိရတယ်မဟုတ်လားသိလာပါဘယ်နဲ့သိလာတော့ကိုယ်နဲ့ကသိလာတာဘယ်နဲ့သိလာတော့ဒီညာမျက်စိနဲ့သိလာဘယ်နဲ့သိလာတော့မချက်လိုက်တယ်လို့တော့ဘယ်နဲ့သိလာတော့ဘယ်လိုသိလာလဲရုပ်ပဲရှိတယ်နာမည်ရှိတယ်ခန္ဓာပဲဆိုတော့ရှိတယ်ဆိုတာသိလာပါအဲ့လိုသိတယ်မဟုတ်လားမှန်ပါရဲ့ဗျာငါပြောရသေးလားပြောရတော့ပြောကြမလို့ပါဘူးနော်မှန်ပါရဲ့ဗျာအဲ့ဒါပင်ကိုညာအပြည့်ထိုးပြီးသိရတဲ့အသိခေါ်တယ်။ဘာဖြစ်လို့ဒီအသိရလဲဆိုတော့ယုံနာသိလာလို့တဲ့ယုတ်ဆိုတာဒါခေါ်တယ်နာဆိုတာဒါခေါ်တယ်ယုံနာနှစ်ပါးဆိုတာဒါခေါ်တယ်ခန္ဓာ၅ပါးဆိုတာဒါခေါ်တယ်ဒီလိုသင်လိုက်ကြားလိုက်တဲ့အခါကျတော့တတ်တော့လိမ်မာလာတော့ကိုယ့်ကိုယ်ပြဆင်ញင်ပြီးတော့ဟဲအရင်တော့လည်းငါကိုနဲ့ငါရဲ့လူရဲ့ပုဂ္ဂိုလ်ပဲတော်ပဲအသက်လိုက်ကြပဲနဲ့ကျိုးနဲ့ယုံကြည်တာအခုတော့ရကြရဘုရားမြတ်တရားတော်ကြီးကြက်သားသားကိုယ်ကြကြနာရတော့ဘယ်ရှိလို့တော့ရှိတာကတော့ပရမတ်တော်အဖြစ်ရုပ်နဲ့နာခန္ဓာရဲ့ရှိဟုတ်လားမှန်ပါရဲ့ဗျာမေးကြတယ်မလို့ပြောကြတယ်မလို့အလိုလိုသိတယ်ဒါနဲ့တို့ဒီငါဒီဘယောက်ျားလေးမှာပုဂ္ဂိုလ်တော်လေးခေါ်နာပါပါလိဒါတွေကမခေါ်ဖြစ်သေးဘူးဒါသမှုရိပညာခေါ်တာပဲဖြစ်လာကြတော့အလုံးအနှုတ်လောကဝါဒအနေအချင်းခေါ်မှပြီးတာလောကကိစ္စမခေါ်ရင်မပြီးပြန်ဘူးတဲ့လူလို့မိုးဖွားပေါက်ဖွားလာကြတော့လေနာမည်လေးငပြူလို့မှမတတ်ရင်သူ့တကယ်လို့သုံးလို့ကိုမဖြစ်ပါဘူးလားမဖြစ်နိုင်ပါဘူးဖြစ်မောင်ဝါမဲဝါနဲ့ကိစ္စတောင်းလို့ဖြစ်နော်မှန်ပါရဲ့ဗျာလူတိုင်းအမြင်နာမပြည့်တဲ့တန်ပြီးလို့ဖြစ်သုံးလို့ဖြစ်ပါလားမဖြစ်တော့ပါဘူးဗျာခေါ်လို့ဖြစ်ပါလားမဖြစ်ပါဘူးဗျာလောကအကျိုးစီးပွားတွေကြီးလောက်တာမလားမပြီးလောက်နိုင်ပါဘူးဗျာဒါကြောင့်လောကအကျိုးစီးပွားကြီးလောက်ဖြည့်ခြင်းအကျိုးငါဆိုပြီးတော့အမြင်နာမလေးတွေတတ်ပြီးတော့ဒါနာမပြည့်နေပြီလေဟုတ်လားမှန်ပါရဲ့ဗျာအမှားသားလေးတွေပြီးတော့ပြင်ကိတ္တပြင်းကြတယ်ပုံစံတန်တန်လေးကြတော့ပန်းထန်းတာပြင်းကြတယ်ခဏပြင်းကြတယ်ဒီတာပြင်းကြတယ်ပြင်းကြတယ်လေဒီတော့မကုန်ပါဘူးအများကြီးပါဒါတော့ပါဇက်ပြမှာမတမနဲ့ထွက်နေတဲ့အတန်တို့ဒီမှမနဲ့ပြင်းရလို့မှတ်တာပါဆိုတော့မရှင်းလားရှင်းပါလားဗျာနားလေတော့အကြီးရုပ်လည်းပြီးတယ်နားလည်းပြီးတယ်ခန္ဓာလည်းပြီးရအာရဏလည်းပြီးတယ်ဒါတွေကတော့တကယ်ရှိအမှန်ရှိဧကန်ရှိတဲ့တရားစစ်တရားမှန်တွေဆိုတော့ဒါကြီးထွက်လို့ကြွယ်လို့မရဒီချာချာညာမျက်စိနဲ့ကြည့်တဲ့အခါကျတော့ရုပ်တရားနာတရားပရမတ်တရားဒါလည်းသင်္ချာရှိပါပဲတကယ်ရှိပါပဲအဟုတ်ရှိပါပဲတို့အရင်တော့စီမံကိုမသိဒီစီမံသိနေတာကရှိတယ်လို့ယူဆကြတာပုဂ္ဂလကတ္တအတ္တជីဝနော်မှန်ပါရဲ့ဗျာအခုတော့သေချာကြီးတဲ့ပုဂ္ဂလကတ္တအတ္တជីဝပုဂ္ဂိုလ်တရားငါသူတော်ယောက်ျားမိန်းမအသက်လိုက်ကြဆိုတော့လုံးဝမရှိကြည့်ကြရပြီဟုတ်လားမှန်ပါရဲ့ဗျာသိနိုင်တယ်အဲ့ဒါပြင်တဲ့အကျိုးဆိုတာမှတ်တာအဲ့ဒီအသိဉာဏ်လေးရလာတဲ့အချိန်ကသံဃာမျက်စိလေးကြောက်တဲ့ခေါ်သံဃာမျက်စိလေးကြောက်သွားဘူးလားကြောက်ပါဗျာကြောက်သွားပြီဒီတော့မျက်စိလည်းမကြောက်မျက်စိလည်းမရောက်တော့လမ်းမရောက်ရလားမရောက်ပါဘူးဗျာလမ်းမမရောက်ရလူရရှိကြီးရမလားမပြီးနိုင်ပါဘူးဗျာဒါကြောင့်သံဃာရဲ့တဝဲလေလည်းမျက်စိလဲနေဆိုတော့အဲ့ဒါပဲအမှန်မျက်စိနဲ့ကြည့်ပြီးတော့စကားမဝနေကြအမှန်မျက်စိကိုမရောက်လာဒါကြောင့်ဒီပညာလေးလည်းရောက်ပြီးတော့မိစ္ဆာဉာဏ်လေးကြောက်လို့တမဉာဏ်ရောက်လာပေါ့ဟုတ်လားမှန်ပါရဲ့ဗျာအဲဒီယုံနာခန္ဓာပြိလာလို့ငါသေးခေါ်ထားတဲ့သက်ကဒိဋ္ဌိမိမိတို့အသိဉာဏ်နဲ့ရှင်းလင်းသွားတယ်ဆိုတဲ့အတိတ်ရဲ့မျိုးပါပဲအခုတရားရိပ္ပကညာဆိုတာတရားမဟုတ်ဒါကြောင့်မင်းညာပฏิသင်္ခာညာမှာဟိုဝိပဿနာညာဆိုတာနမတိကရှာပြီးတော့ရုပ်ပေါ်နာမောခန္ဓာပေါ်မှာအနိစ္စရဲ့ဒုက္ခရဲ့အနတ္တရဲ့ဆိုတဲ့လက္ခဏာတွေသုံးပါးနဲ့အထက်ကဆင်ញင်ပွားများအထုတ်ကြီးရဲ့သားနဲ့စိတ်နံပါတ်ဆိုတဲ့ပฏิသင်္ခာညာကြတာမှတဖန်ပြန်ပြီးတော့လက္ခဏာတွေသုံးပါးနဲ့ပြန်သုံးတာဘယ်သဘောလဲမေးကြတခြားဟုတ်ပါဘူးတဲ့အရင်သုံးတာပြီးတာတော့မှန်ပါတယ်တဲ့အရင်သိကြတဲ့အသိလည်းဟုတ်ပါတယ်ဒါရဲ့ခန္ဓာငါးပါးအပေါ်မှာအာလေးကကျင်းပြသွားရုပ်ကိုရောနဲ့တွန့်လွတ်နဲ့အချိန်လေးမီးလာတဲ့အခါကျတော့အရင်တော့သိကြတဲ့အသိသုံးမျိုးဟာဟုတ်မှဟုတ်ရဲ့လားမှန်မှမှန်ရဲ့လားခန္ဓာငါးပါးအနိစ္စလေးငါမြင်ထားတာဟုတ်မှဟုတ်ရဲ့လားနိစ္စညာဖြစ်လျော်သလား
တန်တရားမရှိအောင်နော် မှန်ပါရဲ့ဗျာ ခန္ဓာငါးပါးဒုက္ခလို့ငါနားလေထားတာဟုတ်မှဟုတ်ရဲ့လားဒုက္ခများဖြစ်နေရောလားတန်တရားမရှိအောင်ခန္ဓာငါးပါးအနတ္တတရားလို့ငါမြင်သိကြတဲ့ဥစ္စာဟုတ်မှဟုတ်ရဲ့လားလို့တန်တရားမရှိအောင်လို့တဖန်ထမှန်ပြီးတော့ရေရေမွန်မွန်နဲ့ရေရေပြုံပြုံကြီးပြက်ပြက်လာတာစားကြနာနာကိုယ်ကိုပြပြသိရအောင်လို့အခုတဖန်ထမှန်ပြီးတော့ခန္ဓာငါးပါးကိုပဲအနိစ္စဒုက္ခအနတ္တဆိုတဲ့လက္ခဏာတွေသုံးပါးနောက်ဆုံးသုံးသပ်ချက်ဆိုတဲ့အနေနဲ့သုံးသပ်တာပါဒါပဋိက္ခညာနော် မှန်ပါရဲ့ဗျာ ဒါကြောင့်မနေ့ကသုံးသပ်ပြအနိစ္စချက်အရင်အနိစ္စနဲ့မတူအကျဉ်းအကြမရှိအောင်ညာရှိတဲ့ထုတ်ပေါ်ပြီးတော့သုံးသပ်တော့လက္ခဏာ၄ချက်တွေ့ဟုတ်လား မှန်ပါရဲ့ဗျာ ဒုက္ခလည်းအရင်ဒုက္ခနဲ့မတူညာရှိတဲ့အကျဉ်းအကြမရှိအောင်ဆိုထုတ်ပေါ်ပြီးသုံးသပ်တော့လက္ခဏာ၄ချက်တွေ့ဟုတ်လား တွေ့လာပါရဲ့ဗျာ အနတ္တလည်းအရင်အနတ္တနဲ့မတူဘူးလို့ညာရှိတဲ့အကျဉ်းအကြမရှိအောင်ဆိုပြီးတော့တအားသမျှတဆွမ်းမှိုင်တဲ့ထုတ်ပေါ်ပြီးတော့ကိုယ်ကက်ကနဲ့သုံးတတ်တော့အနတ္တလက္ခဏာလောက်ကျ ဆောက်ချက်ပါဗျာ 6ချက်မှတ်မိပြီ မှန်မရရဲ့ဗျာ ဒါလေးတွေကမှတ်စမ်းမကွာအတိတ်က40ကိုမှတ်မိ မှန်မရရဲ့ဗျာ ဘယ်လိုလဲ လက်ကြပြီးတော့အာတုဝတော့ကာဝကာလိကတော့ဥရိယရိယပရိဟိဏတော့ ဟုတ်ပြီဒုက္ခ ဒုက္ခမတော့ ဒုက္ခမတော့ မချက်မိ ဟောတစ်ချက်မိကြတော့တဲ့နှစ်ချက်ပြီးမိထားလို့ပြီးတာတစ်ချက်ရှိသေးတယ်ဒုက္ခမတော့ ဒုက္ခမတော့ ပြီးတော့ အလည်းမချက်မိ အမနောက်ဆုံးမရတယ်လား ရတယ် ဘယ်လိုလဲ ဥရိယရိယပရိဟိဏတော့ မဟုတ်ရဘူးလို့ကအလည်းနှစ်ချက်ပြီးမိနေတာပေါ့နော်အဒါနတော့ဆိုရလား ဒုက္ခမတော့အာဒါနတော့အာလိဏတော့ဥရိယရိယပရိဟိဏပိဋကဌာနတော့ ပฏิပိရဏတော့ ဥရိယရိယပရိပိရဏတော့ ရောတော့မချပါနဲ့ဟာပြက်ပြက်သားသားလုပ်ပါနော် မှန်ပါရဲ့ဗျာ အနတ္တ၆ချက်မှမပြီလား မှန်မရရဲ့ တယ်လို့ကမှ ရိတ်တတော့ ဟုတ်ပြီ သုတ်ချတော့ ဟုတ်ပြီ တုံညတော့ ဟုတ်ပြီ အတ္တရကတော့ ဟုတ်ပြီ အနိတရကအနိတရ အနိတ္တရတော့ အနိတရတော့ ဟုတ်ပြီ အဝတ္တဝတ္တနာတော့ ဟုတ်ပြီငါတို့တော်ကိုတန်းတုံးနေရောကနော်မပြောက်စင်းနဲ့နော် ရပါဘူး မပြောက်စင်းနဲ့ကိုမြဲလေးတွေဖောက်တယ်တော့စိတ်ထဲထဲပဲဖြစ်သလား မဖြစ်ပါဘူး ဖြစ်ပါလေကွာနော်အဲ့ဒီ၆ချက်အမေးရှင်နဲ့ခန္ဓာ၅ပါးပေါ်မှာအိဋ္ဌဒုက္ခအနတ္တဆိုတဲ့လက္ခဏာတွေသုံးပါနဲ့တလဲစဉ်ကျဲစဉ်ဆိုတဲ့အနေအချင်းစင်ကြယ်တဲ့စင်ကြယ်သွားအောင်တန်တရားမရှိနေအောင်ဆိုပြီးတော့အပြန်ပြန်ထပ်ထပ်သုံးတတ်တဲ့ဉာဏ်မို့နော် မှန်ပါရဲ့ဗျာ အဲ့ဒါပฏิပိက္ခဉာဏ်လို့သူ့လည်းအမြင်မှအမြင်တန်ရလို့မိဘသမယောက်ျားရဲ့တော့မနေမနာကြိုးစားအထုတ်တဲ့ယောဂဆိုတာပုဂ္ဂိုလ်အနိစ္စအချက်ဒုက္ခအချက်အနတ္တအချက်နဲ့ဆက်ပြီးတော့သုံးသပ်လိုက်တော့ပฏิပိက္ခဉာဏ်ခေါ်တဲ့ဉာဏ်ကြီးပေါ်လာတော့ခန္ဓာ၅ပါးအကြောင်းကိုဒီကောင်းကောင်းသိပြီတဲ့တန်တရားနည်းနည်းလေးမှမရှိတော့ဘူးတဲ့နော် မှန်ပါရဲ့ဗျာ တန်တရားနည်းနည်းလေးမှမရှိတော့အဲ့လိုအမြင်သန်းလာတဲ့ပုဂ္ဂိုလ်ရဲ့ဉာဏ်မှာဘာပေါ်လာလဲဆိုတော့သင်္ခါရုပ္ပခဉာဏ်ပေါ်လာသင်္ခါရုပ္ပခသင်္ခါရဥပ္ပခါခေါ်သင်္ခါရကယုတ်နံမှာခန္ဓာ၅ပါးတရားခေါ်ဥပ္ပခါကရည်လူရှိတာတဲ့နော် မှန်ပါရဲ့ဗျာ မမုန်းမချစ်ရည်လူရှိဘူးတဲ့ယုတ်နံနှဝခန္ဓာ၅ပါးဆိုတဲ့သင်္ခါရတရားရှိမုန်းလဲမုန်းတဲ့မုန်းလဲမမုန်းဘူးတဲ့ချစ်လဲမချစ်ဘူးတဲ့ဟုတ်လား မှန်ပါရဲ့ဗျာ လုံးဝလစ်လူရှိလိုက်တယ်အဲ့ဒါအနိကဆုံးဥပမာတရားဆရာပေးသွားတာရှိဒါလူကလူလည်းနားလဲပါပြီယောက်ျားတယောက်ဟာတဲ့မိမိအိမ်တော်လူဇနီးရဲ့ပေါ်မှာအမတန်ခင်တွဲတဲ့စိတ်ဓာတ်ရှိတယ်တဲ့နော် မှန်ပါရဲ့ဗျာ စိတ်တုံးခင်တော်တကယ်လို့ဆိုလိုပေါ့ကွယ်အမတန်ခင်တွဲမြန်နေတဲ့စိတ်ဓာတ်ရှိတယ်ထိုဇနီးတွေနဲ့ကျင်းကွာပြီးနေခြင်းကမစွမ်းနိုင်ပြီးမခံနိုင်ဘူးတဲ့မျက်စောကအကြောင်းခံမှုဆိုတဲ့စကားပေါ့တို့မဟုတ်လား မှန်ပါရဲ့ဗျာ အလွန်တော်ချစ်ခင်မြတ်လို့ရဲ့တောင်ချတောင်ပါပြီတဲ့တောင်ချတို့လား မှန်ပါရဲ့ဗျာ ဟဲ့လေပြီးတော့ဝေးရတယ်တို့လား မှန်ပါရဲ့ဗျာ အေးဒါဇနီးတွေပေါ်မှာယူရတဲ့ချစ်ခင်တဲ့သဘောပေါ့နော် မှန်ပါရဲ့ဗျာ တို့လည်းတော့ချစ်ခင်မြတ်လို့အမျိုးမျိုးရဲ့မြစ်တဲ့နေတဲ့ဇနီးတွေဟာတဲ့တဏီရောခါကြတော့ဖောက်ကြရည်သမားပြည့်သွားရောတဲ့ဒါကြာပြဒါကြတော့ဖောက်ကြရည်သမားလို့ပြောပါဦးနောက်မိလေးနဲ့လည်းပြောပါဦး
ရိုးရိုးပြောသွားတယ်ကိုနော် မှန်ပါရဲ့ ယောက်ျားကမြင်နေပြီးတဲ့အခါကျတော့သူ့အပေါ်မှာခင်ဗျမှုစိတ်တွေလုံးလုံးကြီးစွန့်ပစ်လိုက်တယ်တဲ့နော် မှန်ပါရဲ့ဗျာ သူ့လည်းကြွားရှင်းပြီးတော့လုံးဝစွန့်ပစ်လိုက်တယ်ပြီးတော့လည်းမရခံပြတ်ကြောဟုတ်လား မှန်ပါရဲ့ဗျာ အရင်တော့ဘယ်နဲ့နေလဲဆိုတရားလို့ယောက်ျားနဲ့ညနေချင်းဆိုင်နေပြီးဒီခံနိုင်ဘူးတဲ့နှလုံးမသားဖြစ်စိတ်ပြမှန်းဆင်းရဲဒေါသဖြစ်ဟုတ်လား မှန်ပါရဲ့ဗျာ တစုံတယောက်တော့ယောက်ျားနဲ့အတေကရှင်းပြီးရပ်နေတာမြင်ရမယ်ဆိုပြီးမခံနိုင်ဘူးတဲ့ချက်ချင်းမတတ်ဘူးနော် မှန်ပါရဲ့ဗျာ တစုံတစ်ခုတော့ယောက်ျားနဲ့ညနေချင်းဆိုင်ပြီးတော့ကျင်းကြီးရဲ့အမှုလုံနေမြင်ပြီးမခံနိုင်ဘူးတဲ့အပြစ်တွေနော် မှန်ပါရဲ့ဗျာ ဒေါသမဆုတ်ကြည့်နိုင်ဘူးပြီးမခံနိုင်ဘူးတဲ့ဒါဇနီးတွေပေါ်မှာအမနာချစ်ခင်တဲ့သဘောကြီးပေါ့ဟုတ်လား မှန်ပါရဲ့ဗျာ တိုင်ခုဇနီးရဲ့နောက်ပြီးလည်းတော့ပြေးလိုက်ကြရောအားလည်းပြသွားရောဒါကြလည်းဘာလို့နောက်ပြီးလဲလားနားလျောင်ထည့်ပြောတာအားလည်းပြသွားရောသူရဲ့ဇနီးတွေတားများဘူးတော့အမှလည်းမရှိဘူးတဲ့နားလေလား နားလေပါဗျာ ဒါတော့လူရဲ့နားလေပါလေဒါကြလည်းအများနားလျောင်ပြောကြတယ်ဥပမာပါကိုက်ကောင်းပြီအဲ့လိုကြွားရှင်းပြီးတဲ့အခါကျတော့တက်တဲ့ဆဲဆဲကြီးဖြစ်သွားတဲ့အခါကျသူ့စိတ်ထဲမှာအားလေးကချင်းကျက်သွားတားများမှတ်တော့လုံးဝစွန့်ပစ်ပြီးသားဒီချိန်နောက်ပိုင်းရောက်လာတော့အဲ့ဒီဇနီးတွေဟောင်းကတစုံတော်တော့ယောက်ျားနဲ့မျက်နှာချင်းဆိုင်ထိုင်းပြီးတော့သူ့စိတ်ထဲတုံလို့လေးလား မတော်လို့တော့ပါဗျာ တစုံတော်တော့ယောက်ျားနဲ့မျက်နှာချင်းဆိုင်ထိုင်းပြီးတော့စကားပြောရတုံလို့လေးလား မတော်လို့တော့ပါဗျာ စကားတော့ယောက်ျားနဲ့မျက်နှာချင်းဆိုင်နဲ့ပြုံးလာကြီးကတယောက်မျက်နှာတယောက်ကြည့်ပြီးတော့တုံလို့လေးလား မတော်လို့တော့ပါဗျာ ဒီတော့ဘယ်နဲ့ဖြစ် ဒီတော့ဒါလေ ဟုတ်ပြီဒီကောင်းကလုံးမဲ့ကောင်းဒီကောင်းဒီတော့ဒီလေးတွေရှိသေးလား မရှိတော့ပါဗျာ ဒါကြောင့်ဒီလိုနေရမလားလို့မုန်းသေးလား မမုန်းတော့ပါဗျာ ဘုံလည်းမုန်းပေါ့ မမုန်းပါဘူးဗျာ ရှင်းမရှိဘူးပေါ့ မရှိပါဘူးဗျာ ဘာဆိုင်ဟုတ်လား မှန်ပါရဲ့ဗျာ ဒါတကရာဆရာကြတော့ဥမာဒီတိုင်းပါပဲတဲ့အခုရုပ်ဓမ္မနာမခန္ဓာ၅ပါးဆိုတော့ပရမလောတာတဘောမသိခင်တုန်းကတော့ဘယ်လိုနေသလဲလို့အတ္တဝါဒအတ္တနိယဝါဒနော် မှန်ပါရဲ့ဗျာ အခင်တယ်ကြီးလား သင်တော်ပါရဲ့ဗျာ မချစ်ဘူးလား ဖြစ်ပါရဲ့ဗျာ မမြန်လို့ဘူးလား ညံတော့ပါရဲ့ဗျာ မနှစ်သက်ဘူးလား ဖြစ်တတ်ပါရဲ့ဗျာ မသားရဘူးလား သားရပါရဲ့ဗျာ ငါဟဲ့ငါကိုဟဲ့ငါပုဂ္ဂိုလ်ဟဲ့ငါယောက်ျားငါမိန်းမငါအရလိကြနဲ့တဏှာငါနဲ့ပေါ့ကွာနော် မှန်ပါရဲ့ဗျာ အတ္တဒိဋ္ဌိအတ္တဝါဒဒါကငါမရငါသားငါဥစ္စာငါပစ္စည်းငါမိငါပငါရှင်ငါမျိုးအတ္တနိယဝါဒနော် မှန်ပါရဲ့ဗျာ ယုံကြည်ခြင်းကာရုံးကတော့တုံတန်ဖြစ်တဲ့စစ်စစ်ဒီမခံဘုရားနန္ဒီရဲ့ကြောက်လဲကြောက်တယ်နှိမ့်လဲနှိမ့်တဲ့တဲ့နော် မှန်ပါရဲ့ဗျာ ကြောက်တယ်ဆိုတော့ဘေးဒီမှာကြောက်တယ်တဲ့ဒီမှာကြောက်တယ်တဲ့တစုံတစ်ခုဥပအန္တရာယ်ဖြစ်မှာကြောက်တယ်နှိမ့်တဲ့ဆိုတာကိုဟူသောအန္တရာယ်ကြီးအတ္တနိယဝါဒအန္တရာယ်ကြီးအတ္တဝါဒအန္တရာယ်ကြီးအမတန်နှိမ့်တဲ့ညနိုးတယ်တဲ့ဟုတ်လား မှန်ပါရဲ့ဗျာ အဲ့ဒီအချိန်ခါနဲ့ဗာနဲ့တူသောစွာဇနီးမောင်နှံတို့မကွာမချင်းခင်ကနဝံပီယာအတိတ်ကလေးချစ်စခင်ကနဲ့တူလား သူပါရဲ့ဗျာ နောက်မင်းမလေးရဲ့တရားပေါ့ကွာတူလား သူပါရဲ့ဗျာ တူပဲသိတ်ထဲတာသိတ်ညနိုးတာသိတ်ချစ်တာသိတ်ခင်တာပဲသိတ်ကျင်တာပဲဟုတ်ကဲ့လား မှန်ပါရဲ့ဗျာ နောက်တော့မိမခေါ်ပြမှုတွေတွေ့လို့နောက်မင်းလေးနာတွေတွေ့လို့လုံးဝရဲရောစွန့်ပစ်တဲ့သဘောလေးနဲ့ဗာနဲ့တူလေသင်္ခါရုပ္ပကညာနဲ့တူတယ်အပြစ်မြင်တာကဗာနဲ့တူလေပဋိသင်္ခါညာနဲ့တူတယ်နော် မှန်ပါရဲ့ဗျာ မိမရဲ့မကောင်းသောအကျင့်စာရိတ္တဆိုတဲ့အပြစ်တွေသိကြနဲ့ဗာနဲ့တူပဋိသင်္ခါညာနဲ့တူလား သူပါရဲ့ဗျာ နောက်ဆုံးသုံးသပ်ချင်းချင်းကြည့်လိုက်တယ်ငါ့ခန္ဓာ၅ပါးဒီအနိစ္စဟုတ်ကြလားဟာဟုတ်တယ်ဟာလေးချက်တောင်တွေ့တာပဲငါ့ခန္ဓာ၅ပါးဒီဒုက္ခဟုတ်ကြလားဟာဟုတ်တယ်ဒုက္ခအစစ်လက္ခဏာတွေလေးချက်တောင်တွေ့တာတန်မြတ်ရှိရာအကြောင်းရှိဒုက္ခအစစ်ငါ့ခန္ဓာ၅ပါးဒီအနတ္တဖြစ်ကြလားစစ်တဘော၆ချက်တောင်တွေ့တာအနတ္တချက်ဘယ်နဲ့နည်းမှအတ္တဖြစ်ကောင်းဘယ်နဲ့နည်းမှနိစ္စဖြစ်ကောင်းဘယ်နဲ့နည်းမှဒုက္ခဖြစ်ကောင်းနော် မှန်ပါရဲ့ဗျာ သိပါပြီခန္ဓာ၅ပါးအကြောင်းဟုတ်လား မှန်ပါရဲ့ဗျာ အခုလည်းဇနီးတွေအကြောင်းသိသွားပြီဖောက်ပြမှုမြင်လို့မတူလား သူပါရဲ့ဗျာ အဲ့လိုဖောက်ပြမှုမြင်တဲ့အချိန်နဲ့ခ
ခန္ဓာ၅ပါးကိုလက္ခဏာကြီး၃ပါးနဲ့ကြက်ကြက်သားသားကြီးမြင်တဲ့ပဋိသင်္ခာညာအချိန်နဲ့အတူတူပါပဲသဘောချင်းဟုတ်လားမှန်ပါရဲ့ဗျာနောက်ဒီပြည့်တင်မြင်လိုက်တော့မိမိရဲ့အနာချစ်လာစွာသောသမီးကိုရဲရဲဆက်ဆက်အားလေးကကန့်ညီခြင်းတရွေ့တစ်ချင်သားမှမရှိပဲနဲ့ရဲရဲဆက်ဆက်ကြီးစွန့်ထုတ်လိုက်တယ်တွားပြီးတော့နော်မှန်ပါရဲ့ဗျာတွားပြီးတော့စွန့်ထုတ်လိုက်အဲဒီစွန့်လို့တဲ့အချိန်နဲ့စွန့်လို့တဲ့သဘောနဲ့သင်္ခါရိပ္ပကညာနဲ့တူတယ်နော်မှန်ပါရဲ့ဗျာမင်းအကျင့်မကောင်းတွားပြီးတော့မင်းငါမပေါင်းလို့ဘူးခဏရချာငါလင်းရတိုက်လို့မမှတ်တယ်မင်းလည်းငါသားရမရလို့မအောင်မိတော့ဘူးမင်းသဘောအတိုင်းနေတော့မင်းအပေါ်ငါချစ်လည်းမချစ်မုန်းလည်းမမုန်းအပြစ်လည်းမယူမင်းအလိုရှိရသွားပြီတော့လို့စွန့်လွတ်တဲ့အချိန်လေးသင်္ခါရိပ္ပကညာဟုတ်လားမှန်ပါရဲ့ဗျာသင်္ခါရိပ္ပကသင်္ခါရဥပ္ပကခေါ်တယ်ယုံနာဓမ္မသင်္ခါရခန္ဓာ၅ပါးရှိတဲ့ယုံနာဓမ္မသင်္ခါရတရားမမုန်းမချစ်လုံးလုံးကြီးလစ်လူရှုလိုက်တဲ့သဘောဒီသင်္ခါရိပ္ပကညာဥဒိတိမူတယ်ခေါ်တယ်ဥဒိတိမူတယ်ဆိုတာချိန်ဝင်ရှားလို့ချိန်ဝင်ရှားလို့ကိုယ်ပဲဒီပဲရှားမထွက်အောင်တန်းနေတဲ့သဘောဒီကိုယ်ပဲလည်းမသာဒီပဲလည်းမနာနော်မှန်ပါရဲ့ဗျာတနည်းလေးမြားလို့လေးလူမြားရဲ့၆ယောက်ကြီးတန်းနေတဲ့အချိန်ဥဒိတိဥဒိတိကြတော့ဘယ်ဆရာမနာလို့ပါဘယ်လိုဆရာမလာရပါတယ်ဂျူးဂျူကတို့ကိုစားဂျူအသွားအလာတို့တဏီလူခုပဲရောက်နေပေါ့ဘယ်အရေးရောက်နေပေါ့တဏီလူနဲ့ဖမ်းကြည့်လိုက်လက်နဲ့တက်တာစမ်းနဲ့တက်လားမွေးနဲ့တက်လားတဲ့နေပေါ့ဆိုအဲ့ဒါတဲ့ဒီကသမတကြတဏီရပြီဥဒိတိမူးနေတယ်ခေါ်ဒီလိုသုံးကြဥဒိတိဆိုတာတဲ့နေတာခေါ်နော်မှန်ပါရဲ့ဗျာတဲ့နေတယ်ယုတ်တရားနာတရားခန္ဓာ၅ပါးမှာဥဒိတိမူးနေတယ်ခေါ်အဲ့ဒါလို့မူးတာတော့ရှင်းလုံးရှင်းမုန်းလည်းမုန်းတဲ့လုံးလုံးလေးလေးရှိတာဟုတ်လားမှန်ပါရဲ့ဗျာဘုရားနန္ဒီမရှိတဲ့ကြောက်ခြင်းနဲ့မရှိပြည့်စုံခြင်းနဲ့မရှိတဲ့ဟုတ်လားမှန်ပါရဲ့ဗျာအဲ့ဒါသင်္ခါရိပ္ပကညာညာစေပါညာနံပါတ်1ကစားပြီးတော့တစတညနဲ့တက်လာလိုက်ကြတဲ့ဒိဋ္ဌိတို့ကိုနံပါတ်ရောက်လာပေါ့10နံပါတ်ဆိုခိဝင်မယ်ဆိုတော့မှတ်ခေသုံးစကားပေါ့မဲ့ဝင်နော်မှန်ပါရဲ့ဗျာခိဝင်ဆိုတာဘာခေါ်မဲ့ဝင်ပါဟောရလောကသုံးကခိဝင်ဆိုတာဘာခေါ်ယင်းနေတာဝင်လာဒါဆိုတော့ပွားများတဲ့ဒုက္ခနာတွေမြင်းဖြစ်ကုန်မှာမိုက်လိုက်ပါပြီတော့ကွာခိဆိုတာတကောင်အဘောဟာနားရလားနားရတကောင်ဝင်လာတယ်နော်မှန်ပါရဲ့ဗျာလက်တကောင်ဖိုးတကောင်ဝင်တော့မယ်လို့အခုကိုးနာမရောက်ပြီပေါ့နော်မှန်ပါရဲ့ဗျာသင်္ခါရိပ္ပကညာကကိုးနာမသူ့နောက်အနုလောမညာဆိုအဲ့ဒါခိဝင်မယ်တကောင်ဝင်တော့မယ်မဲ့ဝဲဖိုးဝင်အဲ့ဒါဝိပဿနာဉာဏ်10ပါးမှာနံပါတ်1ဆိုတဲ့သမထနာဉာဏ်ကစပြီးတော့ကုပြလာတဲ့သဘာဝအတိုင်းမနေမနှမိဖို့တမားရဲ့တို့ကြိုးစားအားထုတ်တဲ့ပုဂ္ဂိုလ်မှန်သမျှဗုဒ္ဓအားဖြင့်မဲ့ရပါလိမ့်မယ်လို့တဲ့ရဲ့အာဇိသက်ဆက်ရဲ့ကုလကဟောကြားတော်မူရဲ့ဒေသနာကပြေပြေချာရှိထားခြင်းကြောင့်အခုလဲတို့လူကြီးတွေမဲ့ဝင်ကရောက်ကြနီးလာပေါ့နော်မှန်ပါရဲ့ဗျာနီးလာပေါ့ဆိုတရက်နေ့အတွင်းဝင်ကြတော့အဲ့ဒါမဲ့ဝင်ကရောက်တော့မဝင်ရင်လည်းသင်္ခါရိပ္ပကညာကပြန်ရလိမ့်နော်မှန်ပါရဲ့ဗျာမဝင်တဲ့ပုဂ္ဂိုလ်များဖို့ဝင်တဲ့ပုဂ္ဂိုလ်လည်းတောက်လျှောက်သွားရောမေသောမေဝတိကြသွားပြီလက်ပုဂ္ဂိုလ်ဖြစ်သွားပေါ့အာတို့ပရိသေအနေအားဖြင့်လည်းပဲဒီပရိသေကဖြစ်လာလို့မဲ့တားရှိတဲ့အန္တရာယ်ကြီးရရှိလို့တို့မဲ့မုံမှုဆိုလို့ရှိရင်လည်းသင်္ခါရိပ္ပကညာကနေပြန်ဒီဘဝဝင်ဒုတိယဘဝဝင်လိုက်မယ်ပြေးကြတယ်နော်မှန်ပါရဲ့ဗျာဒီနေ့အဖြစ်ဣန္ဒြိယပါပရိပါကဣန္ဒြိယရင့်ကျက်မှုလူသေးလို့အခုမဲ့ဝင်တဲ့အခါရောက်အတူလောမှညာပြောပြပြီးတော့တို့တော့ကြိုင်းခဲ့ပေါ့မဝင်သေးဘူးဆိုသင်္ခါရိပ္ပကညာကနေပြီးတော့နောက်ပြန်ဆုံးနောက်တစ်ပုတ်ပြန်တဲနော်မှန်ပါရဲ့အဲဒီလိုဆုတ်ကြည့်တက်ကြည့်နဲ့ဒီလိုသွားနေကြနောက်လာကြတော့သဂရဆရာပြတတ်တဲ့ဥပမာနဲ့သဘာဝကြအောင်လည်းပြပါမယ်ခဏကြတော့ဒီသင်္ခါရိပ္ပကညာရဲ့အခန်းလေးမှာတို့လူစုပြီးအကျမ်းလေးအပြင်နားလည်မှုလေးကြည့်ကြဘူး။ခန္ဓာ၅ပါးတို့ခန္ဓာ၅ပါးမူထားပြီးတော့နံပါတ်1ဆိုတဲ့သမထနာဉာဏ်ကနေပြီးတော့ပြလာလိုက်ကြတဏှာပြီးပညာသဘာဝတွေပြေးပြေးချာကြည့်လိုက်တော့ခန္ဓာရဲ့အဖြစ်တွေညွန်အောင်မုန်းအောင်နှလုံးသားကိုဆွတ်ဆုပ်အောင်ဒီလိုပြလာပါပဲလို့ခန္ဓာ၅ပါးရဲ့အဖြစ်တွေကြီးပြ
ခန္ဓာ၅ပါးကောင်းတာကိုတစ်ချက်မှပြရတယ်ကြားရဲ့ဒါကြောင့်ပထမကတော့ခန္ဓာ၅ပါးအနိစ္စဒုက္ခအနတ္တလက္ခဏာဤ၃ပါးနဲ့အကျဉ်းချင်းထပ်ပွားများအထိသမထနာဉာဏ်ဖြင့်ဒုတိယကျတော့ဒုက္ခနာ၅ပါးပြေသဘောနဲ့ပြေသဘောဥရိယဗျာဉာဏ်ဆိုတဲ့ဗျာတတိယကျတော့ဘင်္ဂဉာဏ်အပြည့်ကြီးနေခန္ဓာ၅ပါးအပြည့်ကြီးတယ်ခန္ဓာ၅ပါးတပြည့်တည်းပြည့်နေတာပဲနံပါတ်၄ကျတော့ဘယဉာဏ်နဲ့အပြည့်ကြီးမြင်တော့ကြောက်စိတ်ကြီးပေါ်လာကြောက်ဘူးလားပေါ်လာရဲ့ဟေးခန္ဓာ၅ပါးကြောက်เสียကြီးလို့ပြလာကြပေါ့ခန္ဓာ၅ပါးကြောက်เสียကြီးလို့ဘေးလို့မြင်လာပြီးတဲ့နောက်ဒီခန္ဓာ၅ပါးအကျိုးအပြည့်လားဝေဖန်တော့အပြည့်တည်တယ်လို့အာရိနဝဉာဏ်ပြကြောက်เสียကြီးအပြည့်တည်လို့ခန္ဓာ၅ပါးပြေချာသိလာတဲ့အချိန်ကခန္ဓာ၅ပါးအပေါ်မှာကြီးကိုယုံမုံနှလုံးလာတယ်ဆိုတဲ့နိဗ္ဗိဒဉာဏ်နော်မှန်ပါရဲ့ကခန္ဓာ၅ပါးပေါ်ယုံမောနှလုံးနာအောင်မြတ်စွာဘုရားကိုယ်တော်များခွဲစိတ်ပြီးပြလို့ယုံမုံလာတယ်နှလုံးနာလာတယ်ဆိုရင်လည်းခန္ဓာ၅ပါးကကြည့်ကျင်လို့ကျင်ပေါ်ကြောင်ကွင်းရင်ပေါ်ဆိုတဲ့မုံကြီးတိကမြတ်တဉာဏ်ပြဒီလိုမဟုတ်လားမှန်ပါရဲ့ကအဲ့ဒါဝိပဿနာဉာဏ်ဆိုတာဘုရားကိုယ်တော်များဟောတော်မူတဲ့ဉာဏ်စဉ်တရားအစ်စ်ပါပဲဆိုတော့ဒီကလည်းမှတ်တယ်။ဩဉာဏ်ရဲ့ဆိုတာဆိုတော့ယောဂဆိုတာပုဂ္ဂိုလ်ညာဝနံပါတ်1ကစပြီးဒီလိုရှင်းမြင်ရတယ်ကိုဒီလိုသိရတယ်ကိုဒီလိုသိမှဒီလိုမြင်မှခန္ဓာပေါ်ယုံမုံလို့လုံးလုံးကြီးစိတ်နာမှခန္ဓာကိုစွန့်လို့ခြင်းတဲ့စွန့်လို့နိုင်တဲ့အသိဉာဏ်တတ်တွေပေါ်ကြမယ်တဲ့နားလည်လားနားလည်ပါဗျာခန္ဓာဉာဏ်စွန့်လို့ခြင်းတဲ့အသိဉာဏ်တတ်တွေပေါ်မှခန္ဓာကိုစွန့်ဖြစ်မယ်တဲ့ဟုတ်လားမှန်ပါရဲ့ဗျာမတနောပြီးကြတာအဲ့ဒီခန္ဓာကိုစွန့်ပြပါမှသင်္ခါရုပ္ပကဉာဏ်ခေါ်တတ်တဲ့မေဝဖိုးကရောက်ကြမယ်မေဝဖိုးကရောက်ခါမှအလူလောမှညာဆိုတဲ့မဲ့ညာဖိုးညာအစိတ်ထိုက်ကြမယ်နားလေနားလားဒါကြောင့်ဝိပဿနာဉာဏ်10ပါးဉာဏ်ရှင်တက်တယ်ဉာဏ်ရှင်တက်တယ်ဆိုတဲ့စကားတွေအများကြီးပြေစားလို့အမှန်နဲ့တက်တာလည်းမဟုတ်နမိတ်နဲ့အာရုံနဲ့တက်တာလည်းမဟုတ်နော်မှန်ပါရဲ့ကအခုညာ10ပါးတရားသုံးကမြောက်နာကြပေါ့ရိတ်စားပြီးရောပေါ့ကြောက်ရှိဟာညာရှင်တက်ဆိုတာလက်ဆက်သားတော့ဒီလိုကိုယုံနာနမခန္ဓာ၅ပါးမူထားပြီးတော့ဒီခန္ဓာ၅ပါးဆိုတဲ့ယုံနာနှစ်ပါးမိဂါရီရှိနေလို့ဆယ်ပါးသောမိတွေတိုးမြည်ပြီးတော့တဟုံးကြီးနဲ့လောင်ကျွမ်းနေမိဂါတမူပြီးတော့ခန္ဓာ၅ပါးချုပ်သွားမယ်ပြုတ်သွားမယ်ဆိုဒုက္ခတွေငြိမ်းတာပဲဆယ်ပါးသောမိတွေအကုန်ငြိမ်းရင်တန်တိသဘောဖြစ်တာမိငိမ့်အေးပီတိသဘောဖြစ်တာပဲတန်တိသုခပီတိသုခဆိုတာနိဗ္ဗာန်တကြီးပေါ့ဒါကြောင့်မိဂါနဲ့တမူတူးတဲ့ခန္ဓာ၅ပါးကြီးနောက်ထပ်အပြည့်ဖြစ်ခြင်းနဲ့စေရနာတတ်တွေစိတ်တတ်တွေကျင်းပြသွားအောင်ခန္ဓာမမုံမုံအောင်ခန္ဓာမယွန်အောင်ခန္ဓာမဆက်စုပ်အောင်ခန္ဓာနှလုံးမနာနာအောင်အဘဗျာကိုရောကခန္ဓာရဲ့ကြောက်เสียဆိုတဲ့ဘယတို့အပြည့်ဆိုတဲ့အာရိနဝယွန်မုံနှလုံးနာဝယ်ဆိုတဲ့နိဗ္ဗိဒသင်္ဃနဲ့ပြကြတယ်ဒါဆိုရေးသားမျိုးပေါ့နော်မှန်ပါရဲ့ကြာဟောလက်သက်တရားကအစီရစ်ပြီးအနှစ်ထုတ်တော့ဒီလာကိုဒါလည်းရှိဒါလေနားလာဒါအပြင်တဝေထိုးပြီးတော့အမျိုးမျိုးလိုက်နေတဲ့အပူတန်းတွေဆိုတာမှတ်ဗျံပတာပဲဒါကအကြောင်းသူဒါပေရစ်ပြင်မှာဆိုတော့ဒီမှာလားအစီစုဒီမှာလားအနှစ်စုသတ္တိကြတော့ဒါရဲ့ခန္ဓာ၅ပါးစွန့်ကြအောင်ခန္ဓာ၅ပါးမလိုချင်အောင်ခန္ဓာ၅ပါးမုံအောင်ခန္ဓာ၅ပါးယွန်းအောင်ခန္ဓာ၅ပါးဆက်စုပ်အောင်နှလုံးသားအဲ့ဒါမှခန္ဓာကြီးမဖြစ်ချင်တော့မပေါ်တဲ့နော်မှန်ပါရဲ့ဗျာဒါမှခန္ဓာကြီးမဖြစ်ချင်ခန္ဓာကြီးမဖြစ်ချင်တော့ခန္ဓာကြီးအောင်လုံးမလားမလုံးတော့ပါဘူးဒီမလုံးဘယ်တော့ပြေးမှာလားမဖြစ်တော့ပါဘူးခန္ဓာကြီးတွေဘာလို့ဆက်ကဖြစ်သိရဘာလို့ဝိဇ္ဇာတဏှာကနေလုံးနေပါဩခန္ဓာကြီးတွေမဖြစ်ပြအောင်လုပ်လို့ဖြစ်တာပေါ့ဒီလိုမလားဗျာခန္ဓာကြီးတွေမဖြစ်ပြအောင်လုပ်နေတာကဘာကြီးနဲ့လုပ်ဝိဇ္ဇာတဏှာကနေဟုတ်သားရနားမရဘူးဗျာဝိဇ္ဇာကြတာဘာလို့မသိတာဗျာတဏှာကြတာဘာလို့လူကျင်တာပါဗျာဘာလူကျင်တာလို့ခန္ဓာပါဗျာဒီခန္ဓာလူကျင်နော်မှန်ပါလေဗျာကံကြတာဘာလို့ပြုလုပ်တာမရရအောင်ပြုလို့နော်မှန်ပါလေဗျာကုသိုလ်ကအကုသိုလ်ကအကုသိုလ်ကံတမန်တန်ဖိုးရှိတဲ့ခန္ဓာပါပြေကြမှတ်ပါဝိဇ္ဇကလေးတွေဘယ်ဘက်ကပြန်ဆက်ကြည့်ဝိဇ္ဇကလေးတွေမိကြနော်မှန်ပါရဲ့ဗျာတို့ခန္ဓာသစ်တွေမဖြစ်ပြအောင်ကြိုးစားနေတယ်ဘာလို့ကြိုးစားနေခန္ဓာသစ်ဒီဘောလေးတွေရေးစမ်းပြီးလာရဲလူတော်လူမော်ပြည့်တာပေါ့ကွာလက်ကြတဲ့တရားကအတူထုတ်ပြီးအကျဉ်းဆုံးလိုက်တော့ဒီအလုံးလေးတွေဖိုက်လာတာကိုလို့
ဒါပြီးတော့ဒုလုံတာလည်းဟုတ်လားခန္ဓာပြည့်မဖြစ်ပြအောင်ကြိုးစားမဖြစ်ပြအောင်ကြိုးစားတဲ့ခန္ဓာပြည့်ကလည်းဆက်ခါအိဖြစ်တိုင်းလည်းဆရာတော်မိတွေကခန္ဓာ၅ပါးဆွဲပြီးတော့တုံးပြီးနဲ့လောင်ဒုက္ခများဒါ30ဘုံအတွင်းမှာအဖြစ်ကပြင်ဒုက္ခနဲ့မကင်းဘူးဆိုတာဒါပဲခန္ဓာအိဆွဲလောင်ခန္ဓာမိစာပဲအဲ့ဒီခန္ဓာ၅ပါးလည်းချုပ်ပြီးတော့ပြုတ်ပြီးတော့ဆရာတော်မိတွေလည်းငြိမ်းရောဟုတ်လားမှန်ပါတော့ကြာဆရာတော်မိတွေလည်းငြိမ်းရောလို့တန်တိဒုက္ခငြိမ်းတဲ့ဘောအပြည့်ချမ်းသာဘူးတဲ့ဆရာတော်မိတွေလည်းငြိမ်းသွားရောအပူလေးရလို့အေးတက်လည်းဝင်ရောတဲ့ပိဋိဒုက္ခတဲ့အေးမြချမ်းသာတဲ့နိဗ္ဗာန်တာနားလေလားနားလားအဲ့ဒါနိဗ္ဗာန်ရဲ့ခန္ဓာတစ်သက်တည်းလေအလေကောင်ဒီလိုလေးချငြင်းကြောင်းလေးချနော်မှန်ပါရဲ့ကြာဒီရဲ့ခန္ဓာပြလို့ရှိရင်ဟိုဘက်ကနိဗ္ဗာန်တဒီရဲ့ခန္ဓာဆုပ်လို့ရှိရင်ဟိုဘက်ကနိဗ္ဗာန်တနားလေလားနားလားခန္ဓာပြခန္ဓာရဆိုတော့ရပ်ပြီးပြပြီးဒီကနေ့နိဗ္ဗာန်တကူးသွားတာဒါဒုက္ခတအန္တကရိပတဘိက္ခွေစေတာတို့ဒုက္ခတဒုက္ခယူဝါခန္ဓာ၅ပါးဝါခန္ဓာ၅ပါးကိုအန္တဆုံးအောင်ကရိပတပြုကြလုပ်ကြလောကျင့်ကြပွားများအားထုတ်ကြလောဒုက္ခတအန္တကရိပတဘိက္ခွေဒါကဗျာကိုရမစေတစိတ်ကလေးအထူးဖြင့်တိုက်တွန်းဒုက္ခဆုံးကြအောင်ဒုက္ခကုန်းကြအောင်ဒုက္ခချုပ်ကြအောင်လုပ်ကြပါတဲ့ဒုက္ခချုပ်ကြလို့ဒုက္ခဘယ်မှချုပ်ခန္ဓာချုပ်မှချုပ်နားလေနားလားခန္ဓာချုပ်ပါလားချုပ်ပါဦးကြာချုပ်ဘူးခန္ဓာချုပ်မှဒုက္ခချုပ်မယ်တဲ့ဒါခန္ဓာလူရဲ့အဓိကတရားကြီးသံဃာစကံသွားနဲ့ခန္ဓာနဲ့သွားနေကြနော်မှန်ပါရဲ့ကြာဒါခန္ဓာကောင်တဲ့ခေါ်တာတဲ့ပရမတ်ကိုတတ်ပေါ်ပြီးခန္ဓာကောင်တဲ့ဝိသေကောင်တဲ့ပရမတ်ကောင်တဲ့ဓာတ်ကောင်တဲ့ရုပ်ကောင်နာမ်ကောင်တဲ့ပရဝါကောင်မရှိပါဘူးလူကောင်နတ်ကောင်မရှိပါဘူးရှိရလားမရှိအောင်ကြာရှိအောင်ပရမတ်နဲ့ဒီခန္ဓာ၅ပါးရှိအေးဒါကြောင့်ဒီခန္ဓာ၅ပါးကိုသင်္ခါရုပ္ပကညာဆိုတာခန္ဓာ၅ပါးမမုန်းဖြစ်လွတ်လူရှိလိုက်တဲ့ဥရတိအားဖြင့်ဥရတိမူထားတဲ့ဉာဏ်ကိုသင်္ခါရုပ္ပကဉာဏ်ခေါ်ပါတယ်။ဒါကိုကြည့်ချင်းဥပ္ပုဇေရောတော်ဗျာကြီးကသင်္ခါရုပ္ပကဉာဏ်မှာဤမိမိပိစ္ဆေခန္ဓာဓမ္မဟိတ္တာဤမိမိပိစ္ဆေခန္ဓာဓမ္မတုတ်တာဤမိမိပိစ္ဆေခန္ဓာဓမ္မသုံးညာဤမိမိပိစ္ဆေခန္ဓာဓမ္မနိရတကအတ္တေနဝါအတ္တမိယေနဝါနာတေဟံနာတေမမနာတေမမအေဟဥဒ္ဓတိနေနသင်္ခါရုပ္ပကနိဗ္ဗာန်သင်္ခါရုပ္ပကဉာဏ်နော်မှန်ပါရဲ့ကြာအဲတော့သုံးတော်မဲ့လွတ်တော့ပဲညာအပြည့်နော်မှန်ပါရဲ့ကြာအခုနအပြည့်နဲ့လက်ဘူးလက်ကြသွားမိရဲ့အမနာချစ်လာတော့ဇနီးတယ်ဟုတ်လားမှန်ပါရဲ့ကြာလက်ဘူးလက်ကြအပြည့်နဲ့တကွာသွားပြီးတော့မိတဲ့ဇနီးတယ်လို့ခန္ဓာမိဘူးဒါကြောင့်ပြုံးလာပြီးလွတ်ကပြီးဒေငါဤပိစ္ဆေခန္ဓာခန္ဓာ၅ပါးကျော်ကတော့ဣမိဓမ္မဤယုတ်နာနှစ်ပါးတို့ဒီယုတ်နာနှစ်ပါးတရားတို့ဒီဒိဋ္ဌာជីနာဆက်စုပ်အပုပ်ကိုယ်လုံးပြတ်နာဖုံးရအလုံးမကြပါရကားနောက်ဆုံးနောက်မှန်ပါရဲ့ကြာလက်ဆက်တဲ့ခန္ဓာ၅ပါးရိဋ္ဌာရိဋ္ဌာခန္ဓာ၅ပါးစာပြီးနောက်ဆုံးနော်မှန်ပါရဲ့ကြာလက်ဆက်တဲ့ခန္ဓာ၅ပါးရိဋ္ဌာသဘောပဲဘာလို့ရိဋ္ဌာသဘောကြီးဉာဏ်ဆက်စုပ်ဝယ်ကောင်းပါလားဆက်စုပ်ဆရာကြီးတဲ့နော်မှန်ပါရဲ့ကြာဒီကနေ့ပိစ္ဆေခန္ဓာခန္ဓာ၅ပါးဆိုတော့ဣမိဓမ္မအယုံနာတစ်ပါးတရားတွေဒီရိဋ္ဌာជីနာဆက်စုပ်အပုပ်ကိုယ်လုံးပြတ်နာဖုံးရအသုံးမကျပါတာဟုတ်လားမှန်ပါရဲ့ကြာဒီကနေ့ပိစ္ဆေခန္ဓာခန္ဓာ၅ပါးဆိုတော့ဣမိဓမ္မအယုံနာတစ်ပါးတရားတွေဒီတုတ်သားခေခတ်သိမ်းသို့ခိုမီအချင်းမိပါရကားပြောသွားတဲ့တရားကြီးကိုယ်ကနောက်ဆုံးအနေအချင်းစွန့်လွတ်တဲ့အမှန်ဒီပါလာတို့လောကလည်းနောက်ဆုံးအနေအချင်းစွန့်လွတ်တဲ့သဘောသိက္ခာတစ်ခုမအောင်မြင်ဘူးဆိုတော့အလကားကွာချလိုက်နော်မမရဲ့ကြာအလကားကွာဆိုတဲ့အဓိပ္ပာယ်ဒါနောက်ဆုံးပဲနောက်ကြပြီးအာရမရှိတော့ဘူးဒီလိုပေါ့နော်မမရဲ့ကြာဒီလိုပဲဒီတန်လက်ဒီချာကြီးဒီကကြီးပိစ္ဆေခန္ဓာခန္ဓာ၅ပါးဆိုတော့ဣမိဓမ္မအယုံနာနှစ်ပါးတရားတွေရိဋ္ဌာជីနာဆက်စုပ်အပုပ်ကိုယ်လုံးပြတ်နာဖုံးပြီးအလုံးမကြပါရကားဟ
ဟုတ်လား မှန်ပါရဲ့ဗျာ ဒီငါပိဿကနာခန္ဓာ၅ခုဆိုတော့ဣမိဓမ္မယုံနာနှစ်ပါးတရားတို့ဒီတုတ်တာသေခတ်သိသို့ခိုပြီးအရှိမိပါရကားကာမသုံးကြောင့်သေကသေရီစုပေါင်းခိုအောင်နေတဲ့ခန္ဓာ၅ပါးအလကားဟုတ်လား မှန်ပါရဲ့ဗျာ ဒီငါပိဿကနာခန္ဓာ၅ပါးဆိုတော့ဣမိဓမ္မယုံနာနှစ်ပါးတရားတို့လုံညာသေဟုဖမ္မံပြင်းရနာမှသိညာခဲ့တကားလကားရဲ့ငါပဲငါကိုယ်ရဲ့ယောက်ျားမိမပုဂ္ဂိုလ်တော်ပဲနဲ့အတန်ပြည့်ပြီးသားထွက်နေနောက်ကျဘာရှိဟုတ်လား မှန်ပါရဲ့ဗျာ ဒီငါဤပိဿကနာခန္ဓာ၅ပါးဆိုတော့ဣမိဓမ္မယုံနာတစ်ပါးတရားတွေမိရတကအနည်းငယ်မြဝိပါကမျိုးအကျိုးမဟုတ်ပါတကားလေးချက်မိရတကတရားနော် မှန်ပါရဲ့ဗျာ မိရတကတရားဆိုတာအနည်းငယ်မြဝိပါကမျိုးအကျိုးမရှိပါတကားဆိုတာခန္ဓာ၅ပါးအများအကျိုးတရားလေးခံစားအောင်မလို့ညှို့လို့ရရှိမရှိအောင်ဗျာတပည့်သားလိုက်မရှိအောင်ဗျာတရွေးသားလောက်ရှိမရှိအောင်ဗျာသပြားသားလိုက်မရှိအောင်ဗျာအကျိုးခံစားလို့မရှိအောင်ဗျာဟေးတောက်ဆရာတော်ဘုရားကြီးကမျက်ညမှာရောစနာသွားအပူလုံးကြီးအင်နံကြည့်ကြတယ်ဒါကသုံးပုံနှုံးပုံနဲ့ရေးသားလို့အပူရိချာနေဗလန်းတွေပါပါဘူးဒါကဘေးငါးပိဿကနာခန္ဓာ၅ပါးဆိုဣမိဓမ္မယုံနာတစ်ပါးတရားတွေမိရတကအနည်းငယ်မြဝိပါကမျိုးဝိပါကဆိုတာဘာခေါ်သမားလို့အကျိုးကအေးဟုတ်အနည်းငယ်မြဝိပါကမျိုးအကျိုးမရှိပါတကားပြောလို့ကဘာမှရှိဘာမှရှိအောင်ဟာလက္ခဏာ၄ချက်နဲ့တွဲလိုက်နောက်ဆုံးအလကားပါကွာနော် မှန်ပါရဲ့ဗျာ နောက်ဆုံးလက်ပြင်းချတွဲလိုက်ဒါကြောင့်အတ္တိနာဝါငါ၏ကိုအားဖြင့်၎င်းအတ္တမိယေနဝါငါပိုင်ဥစ္စာပစ္စည်းအနေအားဖြင့်၎င်းနာသေဟာသေယုံနာဓမ္မသင်္ကာရတရားယူလို့ဒီအာငါဒီနာမဟုတ်ကုန်နော် မှန်ပါရဲ့ဗျာ ငါသူအားဖြင့်၎င်းငါ၏ဥစ္စာပစ္စည်းအားဖြင့်၎င်းထိုယုံနာဓမ္မသင်္ကာရတရားယူတာငါမဟုတ်ပါဘူးတဲ့နားလေနားလား တို့လူကမှနားလေတာဟုတ်ပါဘူးကြားလာတော့နားလေနော် မှန်ပါရဲ့ဗျာ တက်တဲ့တာသာလေးနဲ့ညာရှင်တွေ့ရငါတော့ပြည့်ပြည့်ဝမ်းသာပါတယ်အဲ့ဒါညာဣန္ဒြေတွေကတော်တော်ကြီးကိုရစ်ကျက်ပြီးသားတွေပြေလို့ငါလည်းဝမ်းသာလို့မဆုံးတို့လူကြီးတွေပြောတယ်သဘောရှင်းတယ်ဒါတော့ခဲရလေးနေလန်းငါလာအင်းလိုက်အားလိုက်တဲ့အပင်မအနွမ်းနဲ့ခံပြီးတော့ကြရဖလားတဲ့ဒီဟာကြတော့တော်တော်ကြီးကိုပြက်တာထောင်ကြည့်ရှိဘာကြီးလို့နောက်သားကအပင်မခံလာလို့ဟောခုခံလို့ကြည်လားအတ္တိနာဝါငါ့ကိုအားဖြင့်၎င်းအတ္တနိယေနဝါငါ့ကိုယ်ဥစ္စာပစ္စည်းအနေအားဖြင့်၎င်းဒီထိုယုံနာတရားခန္ဓာ၅ပါးတို့ဒီအာငါဒီနာမဟုတ်ကုန်တဲ့ငါမဟုတ်ဘူးတဲ့ဟုတ်လား မှန်ပါရဲ့ဗျာ ဟောဒီညာရဒိဋ္ဌိပြီးရဖြစ်ဘူးလား ဒီကဖြစ်နေ ဟောဒီညာဖြစ်လဲရပါ လဲရရဲ့ဗျာ အဲ့ဒါနောက်ကပြန်မခံလည်းကြည့်တတ်တာနော် မှန်ပါရဲ့ဗျာ ဒီထိုယုံနာဓမ္မသင်္ခါရတရားကြီးတွေမမှန်ငါနာတဏ္ဍကဥစ္စာစုပုံမဟုတ်ကုန်မယားတို့သားတို့လဲတို့ခင်မောတို့သမီးတို့မိတို့ခါတို့ရှင်းတို့မျိုးတို့လဲတို့မြေးတို့ရားတို့ရှင်းတို့ငွေတို့ကိုယ်ဥစ္စာဒီလား မဟုတ်ပါဘူးဗျာ ရှင်းစီလား မရှိရဘူးဗျာ ဒီအတ္တဝါဒပြုတ်ဒီသက်ကလည်းသက်ကဒီပြုတ်ပြီးဆိုမှကိုရင်းကြီးအကုန်လုံးပြာပြည့်ကုန်ပေါ့ကွာနော် မှန်ပါရဲ့ဗျာ ဒီကြီးတာအဲ့လိုအပညာလေးတွေစာရေးတာဖြစ်တဲ့အင်္ဂလိပ်လေးတွေညာရီတွေရွတ်ကြပြီးတာလေးဖြစ်တဲ့အင်နာဘာဝနာကြလည်းကောင်းအားရှိကြလည်းကောင်းပါလေကိဝင်မဲ့ဝဖိုးဝင်ခေါ်တယ်ဒါကြောင့်အတ္တိနဝါဒါဤကိုယ်အပြင်တော့အတ္တနိယေနဝါငါပဲဥစ္စာပစ္စည်းအနေရပြီလည်းကောင်းသေဓမ္မထိုယုံနာဓမ္မသင်္ခါရတရားကြီးတွေဒီအာငါဒီနာမဟုတ်ကုန်ငါလည်းမဟုတ်သေဓမ္မထိုယုံနာဓမ္မသင်္ခါရတရားကြီးတွေမမှန်ငါနာတဏ္ဍကဥစ္စာစုပုံမဟုတ်ကုန်မှမလို့ရနဲ့ဒါညာရမို့လား ညာနဲ့မြင်လာတာ ရှိရသားတွေသမီးတွေလင်းနေရတယ်ကွာတော်သွားပြမယ်ဆိုရလား မဆိုးအောင်ဗျာ ညာနဲ့ပြရမယ်ဆိုတယ်မို့လား မှန်ပါရဲ့ဗျာ ဒီညာမှာတက်ကြတာကပြီးလို့အရေးကြီးပါတယ်ညာစကားဆိုတာအဲ့လိုပြောတာနော် မှန်ပါရဲ့ဗျာ တက်တာညာစကားသိလေလူတွေပြီးပေးကြတာတို့နေရာထိုင်ကျင်းကြနေအောင်နေကြကြီးတဲ့နေတက်တာဟေးဒူလန်းကတက်တာဆိုအဆောင်သမားတွေကပြေးလာအောင်မှရှိသေးနော် မှန်ပါရဲ့ဗျာ မတက်တာဘူးလား တက်တာရဲ့ဗျာ တက်တာတယ်ညာနဲ့မှပြီးလို့တစိုးတစီတော့ဥစ္စာပစ္စည်းအကုန်ကြလည်းမခံရဘူးအိမ်ကြီးရာကြီးဆိုတဲ့အနေအချင်းနဲ့ပွားလာတပြည့်ပြားထွက်မလို့ရအောင်နော်
Mama Rosa. Dudu Maria, Toji Yangi, let Toji Maria. Go to Mamu to the other Kilimantan Yoga, go take the Kiman and the other lower. Said the Nara leader. Hola, Mama Rosa. Yama Abinyan, check and a Jabba Yuji. Now, Jimmy Abigadi. Bali or Tay, so that a Padida, the Bali or Lare, that is the Obuzrovia, a thing as if Madao to the Yuda Sima, Pandita, the Hubatanana, Sandi, Sago, Bali, all. I am being I, Pesa Kanakana, now I saw the Inidama, Izun and about Tearu, D. Reda China, Soto, a book go long, Chana, Polia, a Lomaja, Baraga. Then I began a canal to Imidama Yuna about the Ari. So, sir, so Cadden called me a chini baraga. Matano, the lady Digara, and Namuji, a bolo, Jayali. Then I began a canal to Imidama Yuna about the Ari, the Playa, Kuhu, Pamabilla, Nama, Kenya, Geraga. Alagai. Purida, Domiga, Nali, Yami, my book with Rawa. And then Liga, Alagaro, told by daughter, you need the Mogra. You upon Mambazaga, a man in Yami that I will take a compost. Don't I? Maybe the Villa, don't I? Maybe Janavali, Mama Raja. See, Maria Nadia, Mora Lara, Parido, Depolaga. Mama Raja. Gidelia, Pada Loga, you bring up money, Daria, bring up money there. The girls are you not come down to you today. I think I need Yard all the tea, and Pada Loga, you do not your tea, and Hello, Diner. They mean like now, Mama Raza. They mean by there, oh, Missy Trodial. Now, bring it all look out of the Mogaraga Granado. Adam, you take it, who is that? Oh, Missy Trodial. Say a quarter of Kiba, payment to an NPI, no? Mama Raza. I have been leading Miriam Monday. Lamia Jacan, a lower Yinam, Semana Kane. Yahoo Kane, a two to Kane. Saya. La con a pigna ni tada loca, non li io a negare. Rodina badwa odo alonso ni tama masiya la, tama mahuba la. Ada wara, adliya wara ni. Wele ji tun lo twa bi ye na. Lo nya tet de ji ni ra de ka chi de tabawa phit twa ye. No, mama ya sa. Ba phit de pi ne nai ne. No, mama ya sa. Pi ne tua pian nai. Era ni kari de ka nyama we da ja. Adinawa, go Ajanaga, Adamina, go Osa PC and the Ajanaga, Pirama to Janama. In Kara, they are Zurudi, Anari Lam, Hogo. Pirama to Janama, in Kara, they are Zurudi, Mama, Naina, Panaga, Osa, Sugo, Hogo, Ewa, Iro, Uga, Nina, Mamon, Machi, Lulu, see the chair. In Kari, Beka, Nibagana, Jonandama. Lekara Diago, Paisa Lindi, Soji Malak, Linda, Singing Jundi. Linkari Beka, Nibabana, Yana, Linkari Beka, Nibabana, Yani.